Padami ma bilog de sissan jin ye pyasan ma tamro gong dai kha thikai sei lo so bi chaung da 900 ko patain ache sai anaut taung nai sat thana chok ka taya swai so tha pare di tharin ko Tawsin myo ka piput tha pare shin ARD တိုင်းဒေသကြီး ပသိမ် မြို့ ပသိမ် ဟိုတယ် မှာ ဇန်နဝါရီ လ 9 ရက် နေ့ မှာ ကျင်းပ ခဲ့ တဲ့ ငြိမ်းချမ်းရေး နဲ့ ပတ်သက် တဲ့ အရက်ဖွဲ့ အဖွဲ့အစည်းတွေ ရဲ့ အလုပ်ဆောင် ဆွေးနွေးပွဲ မှာ ပညာပါရမီ ပညာဒါန ကျောင်း က ကျောင်းသား တွေ ကပြ တဲ့ စစ်ဆန့်ကျင်ရေး ပြဿနာ မှာ တပ်မတော် နဲ့ တပ်မတော် ရဲ့ မိသားစု တွေ ရဲ့ ဂုဏ်သိက္ခာ ထိခိုက် စေတာ တွေ ပါဝင် လို့ ဆို ပြီး နောက် တောင် တိုင်း စစ်ဌာန ချုပ် က ပြဿနာ ကပြ ရာ မှာ ပါဝင် သူ 9 ဦး ကို တရား ဆွဲဆို ထား တာ ပါ ဒီ ကျွန် တော် ဖြော ပြ တဲ့ ပြဿနာ မှာ ပေါ့ နော် ကျွန် တော် က တဲ့ ဟာ တွေ မှာ ဒီ ကျွန် တော် စကား အလုံး အသုံး တွေ တက်မတော် နဲ့ သူ မိသားစု ဝင် တွေကို ဂုဏ်သိက္ခာ ညှို့နှံ့ စေတယ် ဆို တဲ့ စကားလုံး တွေ ပါတယ် ဆို ပြီး ကျွန် တော် တို့ ပုံ မှာ 900 နဲ့ တရား ဆွဲ တယ် လို့ သိ ရ ပါ ဟုတ် သိ ရ တော့ ကျွန် တော် 18 ရက် နေ့ မှာ 18 ရက် မနက် မှာ ရဲအုပ် ကနေ ပြီး ဖုန်း ဆက် ပြီး စ သိ ရ ပါ နော် အဲ 18 ရက် ည နေ မှာ ကျွန် တော် တို့ ရဲ မြို့ မ ရဲ စခန်း မှာ စစ်ဆေး ခံ တယ် ဟုတ် ကဲ့ နောက် တောင် တိုင်း စစ်ဌာန ချုပ် မှာ စေဦးစီး ပထမ တန်း ဒုတိယ ဗိုလ်မှူးကြီး အောင်မျိုး နိုင် က ဂုဏ်သိက္ခာ ကျဆင်း စေ လို့ ဆို ပြီး ဇန်နဝါရီ လ 18 ရက် နေ့ မှာ ပသိမ် မြို့ နယ် တရားရုံး မှာ ဦးတိုက် လျှောက် ထား ခဲ့ ပြီး တရား ရုံး က ကျင့်ထုံး ဥပဒေ ပုံ မှာ 202 နဲ့ ရဲတပ်ဖွဲ့ ကို စစ်ဆေး ခိုင်း ထား ပါတယ် ပြဿနာ ကပြ သူ တွေ ကတော့ တပ်မတော် ကို စော်ကား တာ မ ဟုတ် ဘဲ စစ်ဆန့်ကျင်ရေး ကို သာ ရည်ရွယ် ပြီး ကပြ ခဲ့ တာ ဖြစ် တယ် လို့ ပြော ပါတယ် ဒီ သူ က တရား ဆွဲ ဆို ကျွန် တော် က တရား ဥပဒေ တိုင်း ပဲ ပြန် ဖြေရှင်း ဖို့ လို့ ရှိ တယ် ပေါ့ နော် ဒါ ပေမဲ့ တရား ဆွဲ ဆို တဲ့ ပုံ စံ မှာ တော့ ကျွန် တော် တို့ က အဓိက ဒီ ပွဲ မှာ ကျွန် တော် ပြဿနာ ပုံ စံ မျိုး ဒီ ပွဲ ရ လာ တဲ့ လူ တွေ ဖြော ပြ တာ တစ် ခု ဖြစ် တယ် ဒီ ဟာ တစ် ချက် ပေါ့ နောက် တစ် ချက် က ကျွန် တော် တို့ ပြဿနာ က ရည်ရွယ် ချက် ကို က ဒီ စစ် ပွဲ တွေ အလို မရှိ ဘူး ဆိုတာ ပြော ချင် တာ ဒီ တပ်မတော် တခြား အဖွဲ့အစည်း တွေ ရော ထိခိုက် စေခြင်း နဲ့ ရည်ရွယ် ချက် လည်း မရှိ ဘူး ပြီး နောက် တစ် ခု က ဒီ ကျွန် တော် တို့ အကုန် လုံး ငြိမ်းချမ်းရေး ကို ကျွန် တော် တို့ အကုန် လုံး လို လား နေ တယ် ငြိမ်းချမ်းရေး ကို သွား နေတဲ့ လမ်းစဉ် မှာ လမ်းကြောင်း မှာ ဒီ စစ် ပွဲ တွေ နဲ့ ငြိမ်းချမ်းရေး နဲ့ ဆိုတာ ကျွန် တော် တို့ ဘ လို့ မှ အစီအမံ မ တည့် တဲ့ ကိစ္စ ပေါ့ အဲ့ ဒီ ဟာ ကို ကျွန် တော် က စစ် ပွဲ တွေ မ ထောက် ခံ ဘူး ဆို တဲ့ ဟာ ကို ပြော ချင် တာ တရား ဆွဲ ဆို ခံ ရ သူ တွေ ထဲ မှာ တက္ကသိုလ် ဝန် ထမ်း ဖြေ ဆို မဲ့ ကျောင်းသား 9 ဦး ပါ ဝင် ပါတယ် ဆောင်း မ ရ လည်း မလ ပိုင်း 6 ရက် နေ့ လာ ပြီ ဖြစ် ရ မယ် ဆောင်း မ နီလာ နဲ့ စာ တွေ က လည်း ပထမ လုပ် ခဲ့ တယ် ဆို ရင် နောက် ပိုင်း ကျ တော့ လည်း ဟို စိုးရိမ် စိတ် နဲ့ ရော လာ တာ ပေါ့ ရှိ ပါတယ် အဲ့ တော့ ဒီ အချိန် မှာ စာ ကို ပို ဦးစား ပေး လုပ် ရ မှာ ပါ ဒါ ပေမဲ့ အခု လို မျိုး ရုံးချင်း တက် တာ တို့ ဘာ တို့ ဖြစ် လာ တော့ လည်း ဒါ ပေမဲ့ မတက် ဖြစ် တော့ တက် ရ မှာ ပေါ့ ဒါ ပေမဲ့ ကျွန် တော် တို့ အခက် အခဲ နေ ခြင်း တော့ ရှိ ပါတယ် ဟုတ် လက် ရှိ အ ချိန် မှာ တော့ အမှု နဲ့ ပတ်သက် ပြီး ပုံ မှား တက် တာ တွေ မရှိ သေး သလို စစ်ဆေး ဆဲ ဖြစ် ပြီး ဇန်နဝါရီ လ 25 ရက် နေ့ မှာ တော့ တရား ရုံး ကို ပြန် လည် တင် ပြ ရ မှာ ဖြစ် တယ် လို့ ပသိမ် မြို့ မ ရဲ စခန်း မှ ရဲ အုပ် ဇော် မင်း ထွန်း က ပြော ပါတယ် ကျွန် တော် Tawsin မျိုး ပါ ခင်ဗျာ